ဒီကနေ့သာသနာတော်နှစ်2564ခုကောဇာနှစ်1382ခုတရားမုံလာပြီးတော့14ရက်2020ခုနှစ်12လပိုင်း23ရက်တနင်္ဂနွေနေ့ညချမ်းအခါကာလစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမုံဝရက်ကွက်တစ္ဆာရွှေစီကျောင်းတိုက်အတွင်းမှာဓမ္မဒါနအလှူရှင်များနဲ့တကွလိုင်းမောင်နေတရားနာယူကြတဲ့တရားတော်မပေါင်းသူတော်ကောင်းတို့ကိုဘုံဘုံတို့စနေတနေ့ငယ်ဥပုံနေ့ညများမှာဓမ္မဒါနတရားအလှူရှင်များနဲ့တကွအလုံးသောတရားနာပေးသောပေါင်းသူတော်ကောင်းတို့နာယူနိုင်ကြစေဖို့ဒီကနေ့ညအလှူရှင်များကတော့နှစ်ဖက်သောမိဘများအားရည်စူး၍တကာကြီးဥတိန်စံတကမာကြီးဒေါ်တင်တင်ထွေးတမီးမအီတိန်ကြီးမိသားစုနယူးယောက်မြို့ USA တဲ့ဒီမိသားစုတို့ကတမီးဖြစ်တဲ့မအီတိန်ကြီးရဲ့မွေးနေ့အလို့ဖြစ်ဖြင့်ဓမ္မဒါနဓမ္မပူဇာကုသိုလ်ကောင်းမှုများပြုလုပ်ကြတာကိုအကြောင်းပြုပြီးတော့ဒီကနေ့ညတရားဒေသနာများနာယူမှတ်သားကြမယ်ပေါ့နော်တို့တရားကအဆက်ကလေးနဲ့ဟောမယ်ဆိုတော့ဒီကနေ့လူချမ်းသာလို့ဘုံဘုံတို့တရားကောင်းစဉ်လေးပေးပြီးတော့ဟောတဲ့လူချမ်းသာအပိုင်းနှစ်ပေါ့နော်သီလဒဏ္ဍသီလဥစ္စာနဲ့ပတ်သက်တဲ့အကြောင်းအရာကိစ္စမနုဿပတိလာဘောလူအဖြစ်ရဖို့ဆိုတာအလွန်တရာမှခေရင်နေတဲ့ကိစ္စမေဇာနာဇီဝိတံလူအဖြစ်ရပြီဆိုတော့လည်းပဲအသက်ရှင်တန်ဖို့ဆိုတာလေအလွန်မှခေရင်နေတဲ့ကိစ္စဗုဒ္ဓနာမုပ္ပါတော်လောကကြီးမှာအလုံးကိုတည်တော်မူမြင်တော်မူတဲ့တပ္ပိယုဒ္ဒဉာဏ်ရှင်ဘုရားရှင်ကိုရမြတ်ကြီးပွင့်လာဖို့ဆိုတာလေအလွန်မှခေရင်နေတဲ့ကိစ္စံတတ္တမတဝနံမြတ်စွာဘုရားဟောခဲ့တဲ့ယာနှုံးပြိစစ်မှန်တဲ့အကျိုးရှိတဲ့တရားဒေသနာတွေကိုနာယူခွင့်ရဖို့ဆိုတာလည်းပဲအလွန်တရာမှခေရင်နေတဲ့အဲ့တော့ဘုံဘုံတို့တွေကအလွန်ခေရင်နဲ့ဖြစ်နိုင်ခဲ့တဲ့တွေ့နိုင်ခဲ့ကြုံနိုင်ခဲ့တဲ့အခြေအနေကြီးတွေနဲ့တွေ့ကြုံနေရနော်ဒါကြောင့်ဒါလေးကိုတံပိုးထားဖို့လိုပါတယ်ဟုတ်လားဒါကြောင့်တရားနာတဲ့အခါမှာဘလို့တရားလေးကိုပဲနာရစိတ်ထဲမှာတံပိုးထားပြီးတော့မျက်မျက်နှုံနှုံနာယူကြစေခြင်းနဲ့နော်တော်ဒီကနေ့ဘုံဘုံတို့သီလဒဏ္ဍသီလဥစ္စာမြတ်စွာဘုရားလက်ထက်ကကောသလမင်းကြီးရဲ့အမတ်ဖြစ်တဲ့ဥက္ကအမတ်ကြီးကရောဟဏရဲ့မြေးဖြစ်တဲ့မိဂါရတထေရဲ့ချမ်းသာကြွယ်ဝမှုကိုတန်အံ့တော်လာလျှောက်လို့မြတ်စွာဘုရားကအေးအဲ့ဒီဥစ္စာပစ္စည်းတွေဆိုတာဖြက်စီးမဲ့အရာနဲ့တွေ့ရင်လွယ်လွယ်လေးပျက်စီးသွားတယ်လို့တကယ်တန်ဖိုးကြီးမားတဲ့ဥစ္စာတွေမဟုတ်ဘူးတတ္တသီလဟိရိဩတ္တပသုတ္တစာကပညာလို့ဆိုတဲ့သူတော်ကောင်းတွေမြတ်နိုးတဲ့တကယ်ကိုစစ်မှန်တဲ့ချမ်းသာကိုပေးနိုင်တဲ့တန်ဖိုးမြင့်မားတဲ့စိတ်ရဲ့အကြီးအသေးကြီးတွေကိုပိုင်းဆိုင်မှသာလင်လူလောကမှာတကယ်ချမ်းသာတဲ့လူလို့ဆိုရမေးရှုပြီးတော့ဒါမနေ့ကဥက္ကသုတ်တံကိုနေတန်းအနေနဲ့ပြောခဲ့တယ်နော်အဲ့တော့လူတယောက်တကယ်ချမ်းသာတဲ့လူဖြစ်ဖို့ဆိုလို့ရှိရင်မြတ်စွာဘုရားရဲ့အလိုတော်ရစိတ်ရဲ့အကြီးအသေးကြီးဘယ်နှမျိုးပိုင်ရမှာတော့ခုနှစ်မျိုးတတ္တာတိလဟိရိဩတ္တပသုတ္တစာကပညာဟုတ်လားအဲ့ဒါမနေ့ကတရားတရားရဲ့အကြောင်းပြောခဲ့တယ်တရားတရားဆိုတာဘာကိုပြောတာတော့အဲ့ဒီတရားတရားကတတ္တဝါတွေကိုဘယ်လိုချမ်းသာစေတာတော့အဲ့ဒီတရားတရားနဲ့ပြည့်စုံအောင်ဘယ်လိုလုပ်ရမှာတော့အဓိကအဲ့ဒီအကြောင်းအရာတွေမနေ့ကပြောခဲ့တယ်အဲ့တော့ဒီနေ့လည်းပဲတကယ်ချမ်းသာတဲ့လူသားတယောက်ဖြစ်ဖို့အတွက်တိလဥစ္စာတိလယရဏနဲ့ပြည့်စုံရမယ်ပေါ့အဲ့ဒါလို့ဆိုလို့ရှိရင်တိလဆိုတာဘာကိုပြောတာတော့ဒါပထမအဆင့်နာဘယ်လိုချမ်းသာမှုတွေကိုဖြစ်စေတာတော့ဒါကဒုတိယကြည်ကြပြန့်ပြန့်သိရမယ်အချက်ပေါ့နောက်အဲ့ဒီတိလဆိုတဲ့ဥစ္စာပစ္စည်းကနောက်ကိုယ်တန်တံမှာပိုင်ဆိုင်ခြင်းနဲ့ဆိုရင်ဘယ်လိုစူးစမ်းရမှာတော့အကျဉ်းချင်း၃ချက်ပေါ့နော်တိလဆိုတာဗာလဲ
ตีละก็บ่รู้ฉันตาสิล่ะเลยไอ้ตีละจะน่ะเนี่ยพี่จ๋อพ่อบ่รู้โจษาจะยามเลยเป็นไม่รู้เนาะตองမျိုးแล้วตีละสุดาบาเลยหลุไม่เลยกุลุงเปียวอ่ะเนาะตรัวโหถี่ไก่ตั้วสิเมกายกรรมหมู่วจีกรรมหมู่ฤาโกดันดามาไม่ผิดอ๋อสร้างซี้ดาทิ้งๆน่ะเอาล่ะตรัวโหถี่ไก่ตั้วสิเมอเปียวฤาตรัวโหถี่ไก่ตั้วสิเมอลุฏิ อะไรกูไม่เปียวมีอ๋อไม่ลุมีอ๋อสร้างซี้ยาละทิ้งๆยาลูดาเดียวนี่เนี่ยเปียวไม่สวยเนาะบ้าเจ้ามาตรวจเด็กกูไม่ได้ผู้รู้เจ้าเจ้ามาตรวจเบี้ยสิวไม่ได้ยามอยู่กามาเกี่ยวกับพ่อแม่มาเยี่ยมมึงไม่ใช่สิยาวูเลี้ยงยาเลี้ยดามูดาตะกาวูไม่สมมีสิยาวูเนาะเยอะเดียดามูเยี่ยสิวาวูไม่ต้องสวยวูถ้าสูรุษยันถ้าตีลานเนี่ยปีจงเนี่ยตีลาสุดาดาเวลุน่าเลี้ยง นอกเสียงว่าเดียกเอาเนี่ยตีล่าอย่าได้ไปเลยทุกข์อะไรก็พาเปลี่ยนสุดตีล่าสุดานกูจะบอกว่าเปล่าอะไรพอมโนบาลมีเสวาโกโหรงะเมื่อวันศุกร์ไปอาจีเนาะพูดเอาไว้นู่นที่เป็นอยู่จีบีโรอากูจีบีโรขอไอ้ที่เรามาตีล่าเนี่ยเป็นเดียบีโรตีล่าสุดานกูจะบอกว่าที่รู้เรื่องเปล่าเราสิเทมา ตัวเล็กกว่าแต่บ่จับนี่ใช่ไหมเนาะเป็นลูกเล่นนกูแต่บ่สุดาคุณพ่อมโนดีได้เนี่ยเอาล่ะตุ้มยับแต่กูมันตัดดีเต็มยับตุ้มยับอุตส่าห์มาคู่ดีเต็มยับเอาล่ะไอ้เบี้ยสีอะไรกูมันลงจุดเต็มยับพ่อมโนมาตีลานเนี่ยปีจงนี่เลยเนาะเอาล่ะแต่ละเบี้ยเฮ่สุดามาตีลาเบี้ยสีตัวนี่อาเป็นนกูแต่บ่วันนี่ช่วยเลี้ยวตัวนะบ่เนาะ ถ้าจังกูเย็บผิวเส้นเนี่ยนกูจะบอกเลยว่าปลุกท่านในมือเราเทิ้งท่านในมือเราถ้าจังตีล่าสุดาบาลเลยลูกเมียถ้าได้หูบูดูดามาเสียจริงนกูจะบอกเอาล่ะที่นกูจะบอกเลยว่าปลุกมันเพี้ยสีเนี่ยบ่เนาะแล้วทุกคนตีล่าเนี่ยเป็นเด็กบีร์พ่อมโนตีล่าอยากได้ไปเลยว่าปูบีร์ลิลินเนี่ยเจเจเปียเมียน้องเมียมีบุตรด้วยยศว่าเพียตีล่าว่าอาเพียด่านาลูกหัวเร่ เจ้าอย่าเลี้ยวตีเดียเจนเนี่ยนาตีลายเนี่ยนามเอตมิวโลดออกมามาเสียเจนเนี่ยอเบียดานาอเบียชุดาเบกิมุดานาชุดาเปิลูดาลูดียังอาวัติลานเนี่ยพี่จอมนี่ไรเช่นดีเป็นเลยแต่ด่าโลกาจิตคู่ลงกูเบกิเจนสุดเลยลูกูลูยาวเดลุสุดเลยเอาล่ะถ้าจะมีสวาเปียอาวัติลาวมหาดานาสุบีโร โอ้ล่ะมหาสุราจีเจดอดานาสุราลูบ่เนาะอารมณ์จีเจเรลูเมื่อสิ่งนี้มีอะไรปกติจะวัตถุเดียวนอกจากอะไรวัชยาอะไรเสวาอะไรนิจอะไรนอกจากอะไรก็ลูราเทกูโก้ตัวว่ากูที่ไก่ตัวจีเมลูดีกูมันลูมีอย่างมันเปียวมีอย่างสองที่ทิ้งทิ้งไล่ไหนยังไงอะไรดีเทปูบีโรดัมบูชีเดียกูเปิลูอายาวเดแต่ยังมีสวาเปียมหาดาน ไปรู้ยาวไปรู้อายาวรู้ตรงสุดหรอไปกินมือไปรู้อายาวรู้เลยกูสาวดีด่าเรตีลาเลยแต่โมกูเนเน่เนเน่เส้นยิ้มมีอย่างรู้พ่อมาด่าเลยอุปยอบยานเนาะงาดีรู้เรื่องมันลงจุดเดียกันละบ่รู้ที่พี่หายงามลูกเจนานี่เนี่ยนี่เจนนี่เมย์ทำไมเอ๊ะอะไรเดี๋ยวบูบีรอดัมบูชีเดเนาะลูกงาลูนี่ล่ะลูกน่าเลยยามเอ๊ะ สุจาบาจงอาบาจงมาตุมยาเด็กกูไม่ได้ฟูโลพ่อโมโนสองสีไล่ด่านเนี่ยแต่ด่าโลกาจิตคู่ลงกูเอ๊ะเมโนอาดีวุตอาจารย์ยังโนเมโนยัดอันเดียวสู้ยังไม่ได้จานเนี่ยงาเลยก็ด้วยส่วนนี้เดลเลมโฮบุงาก็ยังเสียใจอยู่เดลูเดียวมโฮอาดีอันเดียเนี่ยเป็นเด็กบีร์งาวุเมโนสู้ยังจะไม่รู้ชั่วส่วนเช่นเลยจะบุรีอาซะนายลูเลเวมโลฟูสี่ดูลูเลเวมโลฟู กูไม่รู้嘛แต่ที่วุ่นเจ้าเจ้าเจ้าเสียมันรู้เนาะกูพ่อมันรู้เดี๋ยวดูเอเชียเส้นอาจีเหรอเพราะว่ามาพาเจ้าส่งเลยลูกเมียตีมาเจ้าส่งไหมเขาเดาไม่ละอ่ะเด็กกูไม่ได้พูดหรือเสียงเล็กๆสักอ่ะแต่ตัวอะไรไอ้ที่ตีมาเจ้าส่งสุดเลยยาวไปไม่เจ้ายาวลูกเบียยาวเส้นดำบัวบัวมาเยี่ยจีโตไหมเลยกูโกเป็นเด็กด้วยเลยเอาละ ยี่จีเดือดลูกโยนเลยนะพ่อลูกโยนเนี่ยตีเดือดลูกโยนเลยเอาละแต่แกลูกดีบัวมาตีดีบัวเลยสุดลูกเชียรู้มาเจ้ามามาเขาเขาเดาไม่ละตีเดือดลูกเจ้าว่ะเนาะ
Lo di ma wu chao da bo. Tapi bayang di mezu no. Tada warang di ma chao de. Tada warang chao jare. Eri de jen di yao. Kuwaro ma pandi bu. Pedra wa uma ku matafu. Kain palau lina duaro. Daya miya so vya. Vya da na lu piyo la. Nau tu miya bi si me di ame yu bu. Padu bayang sa imu o ma. Nau siya ma pi yu. Loga ma bayang sa imu su ra lebe. Shintan jen bi lo siya. Dudi ya lau lai ni de. Ya da ku lu. So jen de. Hola, no di bayang saya move, luar ya, jiri lo biro, nyamnya nunu tempoh tah biro, no siapa ini jalan, tingsi ini jalan, masih hula, tapi si dua biso cuyu ya, cukup gota dejala, hari titi gay dasi, no, cuma main mere luar itu, ada teh dong bobi lo biso cuyu, tempoh tah le luar dong si deh, ah ozi ya, hola, hari kalau luar tempoh tah le bayang saya move, no hari nara nanti kabo kusang zin lay dah ne. Kuah betul tu awam, naung siapa pihu. Menu ya bayi saya muda pada biru, menu suai dia mesiu, cangja dia mesiu. Tapi pelau bacon tu aziru. Kujen senda ngapa di laya cici awamu, hula. Na inau ini pada lu, bawah ma pelau lu dia lu loga jima, jiji ro. No, desa si muda pada biru pelau jiji ro, hula. Di muih siwane jadi dana pada biru, pih ni dia dekari pelau miar o. Sanjian beli ni kuah ada wush orang lain dah ni, ini kisah dia kuah baru. Takade kuri udah jauh-jauh, ini beri, ini mirau dia macam apa? Kau boleh bila apa sih tuan? Hula, tadi amnya suap apa? Apa tilan suara? Apa yang dah na? No, begini sih dia, tadi am mahadana, cici mian mahre sih dia lu luhor lah. Tadi am tilan suara balai lu mian di mekong aro, no, lewe pemung lu jawab me, pemung so. Tila belu cina jadi sura bayang gue, aje dah mohon pujian lo, hula. Tapi yang tila ye, tapi bawa bawa leh, umiu pujai, na? Tila sura bawa leh. Tu mian gue, tiga itu aja mek, ayah kamu, uzi kamu, deh, mimi tanda, ma bersih boh, sahun zira, ting ting na. Tila sura bawa leh, tila sura, negu tu boleh jadi mendoa, ting ting thala. Al tila sura bawa leh, tila sura, loga jitu kulungu, abaya dana gue, pelu deh, allogu pujai alu. Di luar itu mungkin pemandu biasa, hula. Kalau sukan saya biro pemandu tua jim eh, ini di luar gua mesti apa ya? Tuh bayangkan lu sih jauh jauh web CP, mima web CP, tahu ini mahadono logi log maro. Lu cinta cewa deh, lu dia apa lu lu hula. Oh, aja ya dewa manusi. Nenek gua tu lu loga jima. Di luar gua bayangkan dah lu, di luar si lu cinta ni deh lu ya cinta mugo. Betul gak mak? Nau siapa bina? Betul gak mak? Nau lu mian ulu. Di luar tiada mesti apa ya? Hoda. Hola, elu sebenarnya di di laga pelaut di kau lu tu elu mian suap ya, hoya lah tu, di laga beli cangda si lah tu, tali tu, tu dia apa ini ni, jom, na, di laga beli cangda si lah tu, tahu pemandu kau kau na le le le, di laga ni, nampi jom lu si, cedan le le, di laga ni pemandu radia akang le le pok, ni apa juga dari lembih, no, radia lo cikan jazom, hola, lo di laga ni pemandu Kang Jo Chang dah buat cuci tangan sini, sura, no, ni dia le gua yongji yongji dulu, ada le, teradia kuat lah, ini teradia ni dia tuah, ini teradia dia malah tila ni biji jua, sangsi ni, ni ni me, tapi yang tila abu Chang dah zira le sura le gua, aje baby lo, dek ni ni lah gua pion, hula, tila abu Chang dah zira le, tila ye tato hari gua Chang dah zira ni ni dia le gua. Pemuk mianji seguji lebo, no, kau tuh buat di tanah ini nih season ji lebo. Kalau season lain dia kawan, season mah tungje suzi mido le. Tila belu cina di dalam esoknya. Coba ku tiba mahu pergi cina ji le. Tanda ya tiba biasa bilu, buat nama kini lu buat saya ume ni tadi pemuk nuri tu ya, hula. Ini buat tanda ya mah lebe cina mahu bersih le. Biasa ubah le, cina le, tanda ya le, cina le, bukan? Nau di tanda ya kan lumia udah le, senyap doh kali, lama cungjing doh le, neiban cina. Ini neiban cina gule be, di langga jasi sili me, cina bener mulo, pemulo, mana? Nau dia usah le, hula. Biasa ubah le, cina di le, tanda ya le, cina si le, neiban cina gule be, jasi li me. Ada le upamu si dini cabi lo pio me, hula. Biasa ubah belu cina tu le. Biasa ubah cina mulai bersih dah lihu, yang biasa, no. Biasa ubah belum cina dilihat sudah. Pemuk cina sudah segala lihu, pali lo belok orang tukar, no.
ဒုက္ခအဲ့ဒီဒုက္ခကိုမြတ်စွာဘုရားကတူရာစုပြီးတော့၄မျိုးလို့ဟောတဲ့ဒေသနာတစ်ခုရှိတယ်လောကမှာချမ်းသာ၄မျိုးရှိတယ်နံပါတ်၁ချမ်းသာကဘာလဲဆိုတော့အဋ္ဌိဒုက္ခရှိလို့ချမ်းသာနော်ကိုရှားတယ်ဖွေးတယ်တန်ဖို့ရှိတယ်ထင်တာလေပြီးတော့စူးစောင်းထားတယ်ငါမှာဘယ်လောက်ရှိတယ်ဘယ်လောက်ရှိတယ်ဘယ်လောက်ရှိတယ်ဟုတ်လားရှိတယ်ဆိုရင်စိတ်ထဲမှာအဲ့ဒါပါတော့ချမ်းသာနော်မရှိဘူးဆိုရင်ဆင်းရဲတာပေါ့ဒါကတော့အလုံးမထင်ရှားတဲ့အခြေအနေတစ်ခုပါဟုတ်လားရှိတဲ့လူတွေကိုချမ်းသာတယ်မရှိတဲ့လူတွေကိုဆင်းရဲတယ်ဟုတ်လားပစ္စည်းဥစ္စာတွေရှိလို့ဖြစ်တဲ့ချမ်းသာအထိဒုက္ခတဲ့နောက်ဘောဂဒုက္ခတဲ့အဲ့ဒီရှိတာတွေကိုနော်သုံးဆောင်လို့ဖြစ်တဲ့ချမ်းသာပိုက်ဆံရှိတယ်ဆိုရင်နော်ကောင်းကောင်းခံစားမေးနော်အာယုံ၅ပါးပေါ့နော်အယောင်အတန်အနတ်အရသာအတွေ့အထိဟုတ်လားတချို့တရားတော့လည်းရှိတော့ရှိတယ်ဒါပေမဲ့မျိုးလုံးအကြီးပြီးတော့ကိုယ့်ကိုယ်တောင်မှနော်မတထားတဲ့အတွက်ကြောင့်မလို့မခံစားတဲ့လူလည်းရှိတယ်။အဲ့ဒါမြတ်စွာဘုရားရှိတယ်ဒါလည်းချမ်းသာတစ်မျိုးနောက်ထပ်တစ်မျိုးကဘာလို့ဆိုခံစားတာနော်ဘောဂဒုက္ခတဲ့နော်ခံစားရတဲ့ချမ်းသာနော်နောက်သုံးခုမြောက်ချမ်းသာကြတော့ဘာပြောလို့ဆိုတော့အာနန္ဒယဒုက္ခတဲ့ကြွေးကင်းတဲ့ချမ်းသာတဲ့မစူးမငါဘာမှပေးစရာမရှိဘူးဘုသူတွေကမှငါချီးငားထားတာမရှိဘူးပြန်ဆက်စရာမရှိဘူးဘာပြအားမှမရှိဘူးဘုသူမျက်နှာမှာကြည့်စရာမလိုဘူးဟောအဲ့ဒါလေချမ်းသာခြင်းတစ်မျိုးပဲတဲ့ဒါကကြွေးပေးစရာရှိလို့เนาะပူပန်နေရတဲ့အနေအထားလေးနဲ့နှိုင်းရှင်ကြည့်မှကြွေးကင်းခြင်းချမ်းသာပို့ပြီးတော့ထင်ရှားတာဟုတ်လားနော်အဲ့တော့ချမ်းသာ၃မျိုးပေါ့နော်အထိဒုက္ခဘောဂဒုက္ခအာနန္ဒယဒုက္ခเนาะရှိခြင်းချမ်းသာခံစားခြင်းချမ်းသာကြွေးကင်းခြင်းချမ်းသာနောက်ထပ်တစ်မျိုးထပ်ပြီးတော့မြတ်စွာဘုရားဟောတယ်အဲ့ဒါဘာလို့ဆိုတော့အနဝိဇ္ဇဒုက္ခအပြစ်ကင်းတဲ့ချမ်းသာတဲ့ဟောစကလုံးလေးကွာစားချစ်စရာကောင်းနော်အားတဲ့အပြစ်ကင်းခြင်းချမ်းသာတဲ့အနဝိဇ္ဇဒုက္ခအဲ့ဒါသီလနဲ့ပြည့်စုံလို့ရှိရင်အဲ့ဒီအနဝိဇ္ဇဒုက္ခရမယ်ဟုတ်လားကာယကံမှုနဲ့လည်းပဲအပြစ်ရှိတာကိုမလုပ်ဘူးဝစီကံမှုနဲ့လည်းပဲအပြစ်ရှိတာကိုမပြောဘူးနော်အဲ့လိုဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဘာရနိုင်နော်အနဝိဇ္ဇဒုက္ခအပြစ်ကင်းလို့ဖြစ်တဲ့ချမ်းသာကိုရနိုင်ဟုတ်လားအဲ့ဒါမြတ်စွာဘုရားကအဲ့ဒီအပြစ်ကင်းခြင်းချမ်းသာသည်ရှေ့ကပြောခဲ့တဲ့ချမ်းသာ၃မျိုးတဲ့အစာပေါင်းများစွာတာတယ်လို့အဲ့လိုဟောတာဟုတ်လားများသောအားဖြင့်ဘုံဘုံတို့ကရှိရင်ရှိမှချမ်းသာမယ်ရှိရင်ချမ်းသာတယ်ရှိရင်ချမ်းသာတယ်ဆိုရင်တော့တင်မရဖဲနဲ့ရှိမှချမ်းသာမယ်ဆိုတော့အတိပ္ပယ်တစ်မျိုးဖြစ်သွားပြီနော်မရှိရင်တော့ဘာဖြစ်မလဲဆင်းရဲတယ်ဆိုတာရောက်သွားမရှိဘဲနဲ့ချမ်းသာနေရတယ်လေရှိသေးတယ်လေဟုတ်လားခံစားရမှချမ်းသာတယ်ကာမဂုဏ်စည်းစိမ်ကိုခံစားရမှချမ်းသာတယ်ဆိုတော့မခံစားရရင်တော့ဆင်းရဲတဲ့လူကြီးပဲလို့ပြောတော့သူဟာပြည့်ပြည့်စုံစုံမှန်တယ်လို့ဆိုနိုင်ဘူး။အောဆိုကာမဂုဏ်မခံစားဘဲနဲ့ချမ်းသာတဲ့လူရောမရှိဘူးလား။ရှိတာပေါ့တရားချမ်းသာနဲ့နေတဲ့လူရှိတာပဲလေ။အဲ့တော့ခံစားရရင်ချမ်းသာတယ်ဆိုရင်တော်သေးတယ်။ခံစားရမှချမ်းသာမယ်ဆိုရင်ကျတော့သူကနည်းနည်းများသွားပြီပေါ့နော်။ဟုတ်လား။ချစ်ခင်ရင်ချမ်းသာတယ်။ဘာဒီဘလို့ပဲအဲ့ဒီလောကီချမ်းသာတွေနော်လူတွေအမွှန်းတင်ပြီးတော့ကြီးကျယ်တယ်လို့ထင်စေကားမှုမြတ်စွာဘုရားအခုပြောထားပြီအနဝိဇ္ဇဒုက္ခကိုသူတို့မမေ့ဘူးတဲ့ဒါပြစ္ဆုတ်ပံဘလုံးချမ်းသာတယ်လို့မေးရင်အပြစ်ကင်းလို့ဖြစ်တဲ့ချမ်းသာကိုရတယ်လို့နံပါတ်1မှတ်ရဟုတ်လားနောက်နံပါတ်2ဒီသီလနဲ့ပတ်သက်ပြီးတော့ချမ်းသာမှုဘလို့ဖြစ်တယ်လဲဆိုတာလေးကိုဟိုအကြောင်းအရာလေးတစ်ခုကိုပြောပြီးတော့ဘုံဘုံကပြောခြင်းတယ်ဟိုမြတ်စွာဘုရားကိုရှင်အနန္ဒာကနောက်အခါတစ်ပါးမှာမေးခွန်းတစ်ခုသွားမေးတာရှိတယ်ဘာမေးတုံးဆိုတော့ရသမားတဲ့လေးညာကိုစံတက်နိုင်တဲ့အနှံ့မျိုးလောကမှာရှိကောင်းသလားတပားကင်းအောင်ရင်းနဲ့စဉ်းစားမိတာဟိုနပန်းနဲ့နေနန်းတာနဲ့နေဘလောက်ပဲမွေးတယ်ပြောပြောနော်လေးအောက်ကိုပဲမွေးစီတာအပေါ်ပြန်စံတက်နိုင်တယ်ဆိုတာမရှိဘူးအဲ့ဒါအပေါ်ပြန်ပြီးတော့စံတက်နိုင်တဲ့အနှံ့မျိုးဆိုတာလောကမှာများရှိလိမ့်မလားဆိုတာအဲ့ဒါမြတ်စွာဘုရားကသွားမေးတာသွားမေးတဲ့ခါကျတော့မြတ်စွာဘုရားရှိတယ်တဲ့အဲ့ဒါပါလဲလို့မေးလို့ရှိရင်သူတော်ကောင်းတို့ရဲ့တီလာတိဟုဆိုအနတ်မေးတဲ့။နော်။တီလာကံတော့အနှုတ်တော်။တီလာဆိုတဲ့ယနတ်ဟာအနတ်နေထဲမှာသူကအကောင်းဆုံးအနတ်ပဲ။နော်။ပန်းနေရဲ့အနတ်နန်းတာရဲ့အနတ်ဆိုတာလေးညာကိုမဆန်တက်နိုင်ဘူး။ဒါပေမဲ့သူတော်ကောင်းတို့ရဲ့ယနတ်ကတော့တပ္ပတိတာတပ္ပရိတောပဝါယတိ။အလုံးစုံသောအရက်မျက်နှာတွေကိုနှံ့နိုင်တယ်။ဆိုလိုတာကကောင်းတဲ့ရင်ကြွေတာပေါ့။ဟုတ်လား။တိလာနဲ့ပြည်စုံလို့ရှိရင်ကိုယ့်ရဲ့တဏှာပါတော့မွေးတယ်ပေါ့ဟုတ်လားအဲပြောလို့ရှိရင်ဒီတိလာရဲ့နတ်ကိုလူတွေကအလွန်မှနှစ်သက်ကြတယ်မြတ်လို့ကြတယ်မြတ်စွာဘုရားပြိဋိနိဗ္ဗာန်စံဃာနီးတော့
are you think that look be a number? Do you want it? What I see? Any chima, the jamme, I'm yes, so I will lab you, Pusu, Lu Yong Panzin, Pito, Pusu, I'm yes, so I will chisel lene, Pu, yes, so I will be a jinny jing, and ye ori. Yes, so I will not lab you, yes, so I will. Then doubting that net dear, do I? T. Ludi, nah, no, she's an idea, Loga name you. Makana mumo la. Penajan di labido. D. Anans ori jama. Labido alone, I get it, local, lower at all. อลุเมรอตะจาเมปาเปียงซอยะซอพะฮะเดตุดีดาวินนับจีมายะซอพะยะดีตุรอกองเจนนั่นดีลาเจนนั่นเนี่ยอิฐิตุยะเลยบ่อะเจ้าหมดลุยะซอพะโหเมญโนล้นลุตุดีโลลาปิรอปิสุเลยซุปิรออะดินันดาอ๋ออะดิดิมะเซนโอ้นันดาโอ้ลุตะโบทาปิรอขาวหมดองยั่วปิรอตัวยะซอพะโหปิสุเลยลุซุเอาล่ะเปียวเย็นน่ะดีอนั่นโอ ဒီတိလာရှင်နံကိုတတ်တော်ရတယ်ဟာတံပိုးအလွန်မှထားတယ်ပေါ့နော်ဆိုလိုတာတိလာပြည့်စုံလို့ရှိရင်လူတွေကအလွန်မှတံပိုးထားကြတယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဘုန်းဘုန်းတို့ဟောဇတ်တော်တပုတ်ရှိတယ်အဲဒီလာနဲ့ပြည့်စုံလို့ရှိရင်လေးစားတယ်တံပိုးထားတယ်လူကြီးလူငယ်များတယ်ဆိုတာလေးနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့ဒီဇတ်တော်လေးကမြတ်စွာဘုရားဘာလို့ဟောတာလဲဆိုတော့ဟောကောသလမင်းကြီးရဲ
ပို့ပြီးတော့ဦးစားပေးတယ်လေးစားတယ်တကယ့်ကိုစိတ်ထဲကတန်ဖိုးထားပြီးတော့လေးလေးစားစားเนาะမျက်မျက်နှိုးနှိုးဆက်ဆံတာပေါ့အဲ့ဒါကိုအဲ့ဒီအမတ်ကြီးကသိတယ်ဟောမင်းကြီးကငါ့ကိုသူများတဲ့ပို့ပြီးတော့ဦးစားပေးတယ်သူများတဲ့ပို့ပြီးတော့ငါ့ကိုတန်ဖိုးထားတယ်အဲ့လိုအစသားရသူများတဲ့ပို့ပြီးတော့တန်ဖိုးထားတော့သူကနည်းနည်းလေးသိကျင်စိတ်ကလေးဖြစ်လာတယ်အဲ့ဒါဘာလဲဆိုတော့ငါ့ပညာတွေတက်လို့เนาะစွမ်းစားတွေရှိလို့ထက်မြက်လို့ငါ့ကိုမင်းကြီးကသူများတဲ့ပို့ပြီးတော့တန်ဖိုးထားတာလားဒါမှမဟုတ်ကိုချင်းတရားကောင်းလို့ငါ့ကိုပို့ပြီးတော့တန်ဖိုးထားတာလားအဲ့ဒါကိုငါကွဲပြားအောင်သိအောင်လုပ်မယ်ဆိုပြီးတော့အဲ့ဒါအိမ်ပြန်သွားတဲ့အခါကျတော့လမ်းမှာเนาะဘင်းရဲ့ဒီဘန္နာတွေကိုရွှေတွေငွေတွေကိုလက်ဝက်လက်စားတို့ဘာလို့လုပ်ရတယ်ပရိန်တွေရှိတယ်เนาะဘရင်ပိုင်တဲ့ပစ္စည်းတစ်ခုပေါ့ဟုတ်လားအဲ့ဒီနားသွားပြီးတော့အဲ့ဒါလမ်းပေါ့အဲ့ဒီလူကိုမပြောဘဲနဲ့အတပြားတစ်ခုသူယူသွားတယ်မသိအောင်ယူသွားတယ်ဟိုလူကမြင်လိုက်တယ်မြင်လိုက်ပြီဆိုဘင်းအရန်မြတ်နိုးတဲ့အမတ်ကြီးဆိုတော့မပြောဘူးပေါ့အဲ့တော့နောက်နေ့ရက်မြောက်နေ့လဲနှစ်ပြားယူသွားတယ်အဲ့ဒီကြောင့်ပို့ယူသွားတယ်ဟိုလူကသတိထားမိနောက်သုံးရက်မြင့်နောက်ကြတော့တခုတ်ယူသွားတယ်တဲ့တခါတည်းထည့်သွားဟာအဲ့ဒီကြတော့ဘာသိမခံနိုင်တော့သူအမတ်ကြီးမကလို့ဘာပဲဖြစ်နေနေတကယ်တမ်းတော့ဒါတခိုးပဲပေါ့အဲ့ဒါနဲ့ဝိုင်းဖမ်းအိမ်ဖမ်းပြီးတော့ဒီတက်တေကံပစ္စည်းနဲ့အမတ်ကြီးကအလွန်ကိုယွန်ရှာဆက်ဆုပ်စရာကြည်တန်းနော်သူများပစ္စည်းကိုခိုးတယ်ဆိုပြီးတော့ကျိုးတွေနဲ့တုတ်ပြီးတော့ရိုက်နှက်ပြီးတော့အဲ့ဒါဘင်းရင်ကိုခေါ်သွားခိုးရောက်တော့ဘင်းရင်ကြီးရောက်တဲ့အခါကျတော့ဘင်းကြီးကဘာလို့ဒီလိုလုပ်ရတာဆိုတော့တခိုးနော်ပထမနေ့ကပြားခိုးတယ်နောက်နေ့နှစ်ပြားခိုးတယ်နောက်နေ့ကျတော့တဆုပ်ခိုးတယ်ပေါ့အဲ့တော့ဘင်းကြီးရဲ့မျက်နှာမှာလည်းဘလို့ပုံတွေပေါ်သွားမှာတော့ယွန်ရှာဆက်ဆုပ်တဲ့ပုံတွေပေါ်သွားမှာပေါ့နော်တသလုံးမြင့်မြတ်နုံနိုတန်ဖိုးထားခဲ့တဲ့ဘင်းကြီးရဲ့အမှုရာအဲ့တော့ဘင်းကြီးကမျက်နှာလွှဲပြီးတော့ဘာလုပ်တုံးဆိုတော့အဲ့လိုဆိုရင်သာတော်သားတွေကိုစီစဉ်စီရင်တဲ့အတိုင်းသူ့ကိုစီရင်လိုက်ဆိုတော့တတ်ခိုင်းတာပဲဟုတ်လားအဲ့ဒီကြတော့မှအမတ်ကြီးကဘင်းကြီးသူကတခိုးမဟုတ်ပါဘူးဟာတခိုးမဟုတ်ရင်ဘာလုပ်တာတုံးပေါ့အဲ့တော့မင်းကြီးကသူ့ကိုအလွန်မှတန်ဖိုးထားတယ်လေးစားတယ်မျက်နှိုးတယ်ဘာကြောင့်လေးစားရတာလဲမျက်နှိုးရတာလဲဆိုတာကိုသိကျင်လို့เนาะအစွမ်းစားတွေထက်လို့ပညာတွေတက်လို့မျက်နှိုးတာလားဒါမှမဟုတ်ကိုချင်းသိခါတီလာရှိလို့မျက်နှိုးတာလားဆိုတာကွဲပြားခြင်းလို့ကိုချင်းသိခါကိုဖျက်ကြည့်တာအဲ့ဒီကြတော့မှဘင်းကြီးကသဘောပေါက်သွားတာသဘောပေါက်သွားတော့သူ့ကိုမတက်ပါဘူးအဲ့ဒါနဲ့သူကလည်းဘင်းကြီးရနဲ့ခွန်တောင်းပြီးတော့ဩကိုချင်းတီလာကိုပဲလူတွေကတန်ဖိုးထားကြတာပေါ့နော်အဲ့ဒါတန်ဝေကလည်းရတယ်ပိုးပြီးတော့လည်းပဲဖြူရှင်တဲ့တီလာဖြစ်အောင်ပိုးလှုပ်ရှင်သွားတယ်အဲ့လိုဆိုရင်တီလာကိုတကယ်အထွတ်ထိပ်ရအောင်ဖြူရှင်ဖို့ဆိုရင်လူဘဝအနေနဲ့ကျင့်ဖို့ဟာနည်းနည်းအခက်အခဲရှိတယ်လူဘဝတိလပြည့်စုံဖို့ခက်ခဲတယ်ဆိုတာလေ။နောက်ဇတ်တပုတ်တောင်ခေါင်းထဲရောက်လာသေးတယ်။ဟုတ်လား။အဲမလိန်ရတဲ့လူဘဝရက်တီဖို့မလွယ်ဘူးလို့ပြောတဲ့စကားကြားဥတယ်မဟုတ်လား။ဟမ်။ဖယားလောင်းကတထေးဘဝနေပြီးတော့ရစ်တိဝက်သွားတာလေ။နောက်ဇန်ဘိန်ရင်ရတဲ့အခါကျတော့မြို့လာပြီးတော့သူဟိုအချင်းတက်အငန်တက်လို့လို့လာတဲ့အခါကျတော့အရှင်အနန္ဒာလောင်းတထေးရကြီးညိုလွန်းလို့ဆိုတော့သူ့ရဲ့တရဲ့ဥယျာဉ်ထဲမှာထားပြီးတော့ကိုးွယ်တယ်နောက်တော့အလုံးမပဲမြစ်တာရှိတဲ့အခါကျတော့လူထွက်ခိုင်းတယ်
ရှိတဲ့စီစဉ်တဝက်ပေးမယ်ပေါ့။ဟာဘုရားလုံးကလည်းတတိဘဝလာတာပဲ။ဇံပိန်ညင်နဲ့နေတာ။ဒါသေးတော့လူထွက်ခိုင်းတယ်။အဲ့ဘုရားလုံးကဘာပြန်ပြောလို့ဆိုတော့လေးချက်ပြောတာအကုန်လုံးပြန်ပြောနိုင်အောင်မလားတော့မသိ။ဘာလို့မလဲတဲ့လူဘဝ။လူဘဝဆိုတာမလိန်လို့မရဘူးတဲ့။မလိန်ရတဲ့လူရဲ့လူဘဝမရက်တည်နိုင်ဘူးတဲ့။အော်နောက်ထပ်တစ်ခုအမှတ်ရတယ်။လူဘဝအမြဲတမ်းလုံနေရတယ်တဲ့။ပြင်းခွင့်မရှိဘူးတဲ့။အလုံးလုံနေရမှလူဘဝရှင်းသန့်နိုင်တာ။ဒါမှမဟုတ်လူဘဝကြီးကိုသူမပြတ်ဘူးပေါ့။နောက်တစ်ခုကလူဘဝဆိုတာသူများကိုနှိပ်စက်နိုင်မှတခါလေမလွဲတာမရှောင်တာသူများကိုရှိတ်ဆင်းအောင်ပြုတ်ပေးရတာတွေလှုပ်ပေးရတာတွေရှိတယ်သူများကိုမနှိပ်စက်တဲ့လူဘဝဆိုတာရက်တည်ဖို့မလွယ်ဘူးတဲ့နောက်တခါတလေသူများရဲ့အနှိပ်စက်ကိုမခံရင်လည်းပဲလူဘဝရက်တည်လို့မရဘူးတဲ့အော်လေးချက်လုံးတော့ပြည်သွားဟုတ်လားအခုလည်းပဲဒီအမှတ်ကြီးရပါတယ်လူဘဝမှာသီလနဲ့ပြည့်စုံဖို့ဆိုတာအလွန်ခက်တယ်ပေါ့နော်အဲ့ဒါမလို့သူယဟန်ပြုတ်မယ်ဆိုတော့ယဟန်ဝက်သွားပြီးတော့နောက်တော့ယဟန်သာဖြစ်တယ်အဲ့ဒီယဟန်ကိုအကြောင်းပြုတော့မြတ်စွာဘုရားအဲ့ဒီသီလဝိမာသနာဇတ်ဆိုတာလေးဟောတယ်ဇတ်တော်ရဲ့အနေအထားအတူတူပဲဘုရားလောင်းကအဲ့ဒီဘဝတုန်းကအမတ်ပေါ့နော်ဘင်းကြီးကသူ့ကိုဒီပြင်အမတ်တွေပို့ပြီးတော့မျက်နှိုးတော့အောက်လို့ဒီလိုမျက်နှိုးရတယ်လည်းမသိဘူးဆိုပြီးတော့သူကလည်းပဲစုံသမ်းတာပေါ့သူ့ရဲ့ပညာစွမ်းကြောင့်လားဒါမှမဟုတ်နော်ဒီကျိုးသားမှုဖြောင့်မတ်မှုကိုကျင့်သီလကြောင့်လားဆိုတာသိအောင်လုပ်တာအဲ့လိုပဲပဋိသင်္ဍေအရာနေပြီးတော့ခိုးတာကိုကြည့်ဟုတ်လားအဲ့တော့သူ့လည်းတခိုးဆိုပြီးတော့တခါလဲကျိုးနဲ့တုတ်ပြီးတော့ခေါ်သွားအဲ့ဒီမှာပြစ္ဆုတ်ပံဝိတ္ထုလေးနဲ့ဒီမြတ်စွာဘုရားဟောပြတဲ့ဝိတ္ထုလေးကြွာတာဘုရားလောင်းအဲ့ဒီလိုဖမ်းခံရတဲ့အခါကျိုးနဲ့တုတ်ပြီးတော့ခေါ်သွားတော့လမ်းမှာမြို့ထဲလမ်းလျှောက်ခေါ်သွားတာ။အိုးအဲ့ဒီမှာအလံမဲတွေတွေ့တယ်၊မွေပြတယ်နော်၊မွေနဲ့ပြဆားတယ်အလံမဲတွေ။အစိပ်ပြင်းထန်တဲ့မွေတွေဟာလက်ပင်ပတ်ဟာလက်တွေပတ်ပြီးတော့ပြတော့ဘုရားလောင်းကဟာအန္တရာယ်အလွန်ကြီးတဲ့အလုပ်ပဲပေါ့။အဲ့ဒါနဲ့အလံမဲတွေကိုတနာတဲ့အတွက်ကြောင့်မင်းတို့မွေနဲ့မကစားနဲ့နော်အဲ့ဒီမွေတွေကအစိပ်ပြင်းတယ်ကြိုက်လို့ရှိရင်သေမှာပေါ့အဲ့လိုပြောတဲ့အခါကျတော့အလံမဲကဘာပြန်ပြောလို့ဆိုတော့မွေတွေကသီလရှိရင်တဲ့သီလရှိတော့သူကမကြိုက်ဘူးလို့သူတို့စိတ်ချတယ်ပေါ့လေဒါမှမဟုတ်သူတို့ကိုပြဆားတာပေါ့ခမည်းသာရင်သီလမရှိလို့အခုအဖမ်းခံရတာပေါ့မွေကသီလရှိတယ်ဆိုဩသီလရှိလို့ရှိရင်အစိတ်ရှိတဲ့မွေတောင်မှလူတွေကတန်ဖိုးထားပါလားဩဒီဒီဟာလေးကလည်းပြောစရာတော့ကောင်းတယ်နော်အစိတ်တော်ရှိတယ်ဒါပေမဲ့သူများကိုမနှိပ်စက်ဘူးသူများကိုမထိခိုက်စေဘူးစောင့်စည်းထားတယ်ဆိုလို့ရှိရင်မွေတောင်ဘာဖြစ်နေတော့လူတွေကတန်ဖိုးထားတယ်ဟုတ်လားအဲ့ဒါကိုတစ်ချက်ဘုရားလောင်းကတန်ဝေကရတယ်ပေါ့နော်အဲ့ဒါနဲ့ဘုရင်ကြီးရောက်တဲ့ခါကျတော့ဘုရင်ကြီးကဒီလိုပဲရာဇဝတ်ခံမယ်တတ်မယ်လို့ဆိုတဲ့ခါကျတော့ဘုရားလောင်းကအဖြစ်မှန်ကိုရှင်းပြတာအဲ့ဒီဇက်တော်မှာတော့ဘုရားလောင်းကလည်းအဲ့လိုစီးတိမ်ကိုစွန့်ပြီးတော့ရက်သိဝက်သွားတောထွက်သွားတာပေါ့အဲ့တော့ပြောချင်တာကနော်အရာအားလုံးနဲ့ကိုကျင့်သီလကိုနော်လူပတ်ဝန်းကျင်မှာလူတွေဟာတန်ဖိုးထားကြတယ်ဆိုတာအဲ့ဒါပြစ္ဆုတ်ပံသီလရဲ့ချမ်းသာစေမှုဆိုတာလေးကိုအဲ့ဒါလေးကိုထည့်သွင်းပြီးတော့နားလည်စေခြင်းတာဟုတ်လားအနာဝိဇ္ဇဒုက္ခအပြစ်ကင်းတဲ့ချမ်းသာကိုရတယ်ဟုတ်လားအလွန်မျက်နှိုးစရာကောင်းတဲ့နော်အရက်မျက်နှာများစွာကိုပြန့်နှံ့သွားစေနိုင်တဲ့အကောင်းဆုံးရက်နှံ့လည်းဖြစ်တယ်နော်လူတွေတန်ဖိုးအထားဆုံးအလေးစားဆုံးအမျက်နှိုးဆုံးအရာတစ်ခုလည်းဖြစ်တယ်ဒါကြောင့်ဘုန်းဘုန်းတို့ငယ်ငယ်တွေကဟိုလွန်တန်မှုရှိတဲ့စကားလေးတစ်ခွန်းကြားဖို့နေတာလေးနှုတ်ထဲတိုးနေတာလေးရှိသီလမေဝသုတတေယောတဲ့နော်ဒီလိုစကားလုံးလေးတွေရရင်ကောင်းနော်သီလမေဝသုတတေယောသီလသီသာလည်းအကြအမြင်ဘဟုသုတပညာထက်ပို့ပြီးတော့တန်မှုရှိတယ်တဲ့နော်ပညာတွေအများကြီးသင်ထားလို့အများကြီးသိတယ်နားလည်းတက်တယ်ဟုတ်လားဘလောက်ဘသူအစွမ်းရှိရှိအဲ့ဒီသုတထက်ပါတာတော့သီလသာရေးတဲ့ဟုတ်လားဒါကြောင့်သီလဟာဘလို့ချမ်းသာသေးတာလို့လို့မြင်တိအချက်ပြစ္ဆုတ်ပံမှာချမ်းသာစေတယ်အများကြီးပါပဲပြစ္ဆုတ်ပံချမ်းသာတဲ့ကိုဘုန်းဘုရားထည့်ပြောရမယ်ဆိုလို့ရှိရင်နောက်ဂုဏ်သတင်းကြော်ကြားမှုကိုရခြင်းသီလနဲ့ပြည့်စုံနေရမယ်ဥစ္စာပစ္စည်းကိုအစုလိုက်အပြုံလိုက်ရခြင်းတယ်ဆိုလို့ရှိရင်သီလနဲ့ပြည့်စုံနေရမယ်ဒီလိုဟောတာတွေလည်းမြတ်စွာဘုရားရှိရနော်ကိုကိုကိုမဆွတ်ဆွဲဖို့သူတစ်ပါးရဲ့ဆွတ်ဆွဲမှုကိုမခံရဖို့အတွက်နော်ချမ်းချမ်းသာသာနေခြင်းနဲ့ဆိုရင်သီလနဲ့ပြည့်စုံနေရမယ်ဆိုတော့အဲ့ဒီဒေသနာတွေလည်းပဲဒါပြစ္ဆုတ်ပံချမ်းသာတဲ့ကိုထည့်သွင်းရမယ်ပေါ့အဲ့တော့သီလဆိုတာဒီပြစ္ဆုတ်ပံတွေနဲ့ချမ်းသာသေးတာဆိုတော့မဟုတ်ဘူးတန်ဆေးရမှလည်းချမ်းသာမယ်ဟောဒီအချက်ကိုတော့ဘုံမပို့ပြီးတော့အလေးပေးပြီးတော့ပြောရင်လေဘာလို့ဆိုတော့ဘုံတို့တွေတန်ဆေးခီးကိုသွားကြအောင်ပါဒီအနေထားဒီအခြေအနေကိုကြည့်ပြီးတော့သုံးသပ်ရတာတော့တော့ဒီဘဝတွေတန်ဆေးပြတ်အောင်လုပ်နိုင်မယ့်အနေထားတိတ်မမြင်ဘူးပေါ့နော်ဟုတ်လားအဲ့လိုဆိုရင်တန်တရာခီးဘာလို့ရမှာတော့တေချာပေါက်သွားလိမ့်မယ်တေချာပေါက်သွားရမယ်ဆိုလို့ရှိရင်တန်တရာခီးမှာအားကိုးစရာတစ်ခုအနေနဲ့သီလနဲ့ပြည့်စုံအောင်ဘုန်းဘုန်းတို့ကနေသင့်တယ်ပေါ့ဟုတ်လား
အဲ့တော့ဒီဘဝတန်တရားမှာနော်ကိုချင်းသီလနဲ့ပြည့်စုံတဲ့ပုံကိုယ်တွေဟာနော်ကျမ်းမာရေးရာပဲဖြစ်စီအသက်ရှင်သန်မှုရာပဲဖြစ်စီပစ္စည်းဥစ္စာပိုင်ဆိုင်မှုရာပဲဖြစ်စီနော်လောကီလိုအစသာရာရာအကုန်လုံးလူဘဝအနေထားနဲ့ပြောမယ်ဆိုရင်လည်းပဲပြည့်စုံမှုကိုရရှိနိုင်တယ်နော်လူတွေပြောရတာရှိတယ်လေဒီဘဝယောဂါတွေများဆိုဩသီလပြည့်စုံမှုတချို့ပစ္စည်းတွေတော့ကျမ်းသာပါရဲ့ဒါပေမဲ့ကျမ်းမာရေးရာမကောင်းဘူးဆိုဩလှူတော့လှူခဲ့ပုံရပါတယ်ဒါပေမဲ့သီလပြည့်ခဲ့ပုံရတယ်ဟောတချို့ဆိုစောစီးစီးသေးသွားရောဟောဘာဖြစ်တာတော့သီလပြည့်စည်းလို့ပေါ့နော်ဟုတ်လားဒါလူဘဝမှာလည်းပဲသီလရှိတဲ့လူနဲ့မရှိတဲ့လူမတူဘူးပေါ့သီလရှိခဲ့တဲ့လူနဲ့မရှိခဲ့တဲ့လူမတူဘူးပေါ့ဟုတ်လားနောက်ဆုံးဘဝအနေထားနဲ့ပြောမယ်ဆိုလို့ရှိရင်လည်းပဲလူဘဝတဲ့အဆင့်မြင့်တဲ့နတ်ဘဝပြမဘဝတွေရောနော်သီလတည်းဟုတော့အကြောင်းအကျောင်းမရောက်နိုင်ဘူးလားရောက်နိုင်ဟုတ်လားဒါကြောင့်မလို့ဒီဘဝတန်တရားနဲ့ပတ်သက်ပြီးတော့တန်တရားချမ်းသာဆိုတာကိုလည်းပဲအဲ့လိုနားလည်စေခြင်းသီလကိုပဲအားကိုးရမယ်ဆိုတဲ့အနေအထားမျိုးပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဘုန်းဘုန်းတို့တော့စဉ်းစားကြရကောင်းတဲ့တော့အမြင်လေးတစ်ခုပေါ့လေအဲ့ဒါရွှေကျင်စတော်ဘုရားကြီးရေးခဲ့တဲ့ဂါထာလေးပေါ့အမြင်အလွန်ကောင်းတဲ့အဲ့ဒီအမြင်လေးတော့စတော်ကြီးကဘယ်လိုရေးထားအောင်ဆိုတော့မဟောရတိန်ဥတ္တရန္တာနာနာဘေယသူပါယီနောတကုံလာနမပိနာယတပ္ပရာဝဥတ္တကရေဥတ္တကရေအတိဘေယဘာပြောလဲဆိုတော့ဩပင်လေသမှုတရားတွေကိုသင်္ဘောကြီးရှိပြီးတော့သွားကြတဲ့ပုံကိုယ်တွေဟုတ်လားပင်လေသမှုတရားဆိုတာအန္တရာယ်အလွန်များတာ哦အဲ့တော့သူတို့စီးခဲ့တဲ့သင်္ဘောကြီးကိုသူတို့တွေကနော်မကျူးအောင်မပေါက်အောင်မပြည့်စည်အောင်သူတို့ကအကောင်းဆုံးထိမ့်သိမ့်တဲ့နေဟုတ်လားနာနာဘေယသူပါကြီးနော်တဲ့ပင်လေသမှုတရားထဲမှာအထူးသဖြင့်ဘေးတွေကိုကြောက်တယ်လန့်ရေလိုင်းဘေးတွေအောက်ကငါးလင်းငမန်းဘေးတွေမုန်တိုင်းဘေးတွေဟုတ်လားဘေးမျိုးမျိုးကိုကြောက်ရွံ့တယ်ဆိုလို့ရှိရင်တော့တကုံလာနာမပိနာရတယ်ကိုစီးထားတဲ့အသင်မောကိုစီးထားတဲ့ဖောင်ကိုစီးထားတဲ့လှေကိုတော့မပြည့်စည်အောင်ဘာလို့အောင်မလို့ထိမ့်သိမ်းရမယ်ကိုစီးထားတဲ့ဖောင်ကိုမပြည့်စည်အောင်ထိမ့်သိမ်းဘူးဖောင်ကြီးကပြည့်နေတယ်ဟာပေါက်ပြီးတော့ရေတွေထွက်နေတယ်ဆိုရင်သွားနေတာရေလန်းခီးရေလန်းမှာရိုးရိုးရေလန်းမဟုတ်ပင်လေသမုဒ္ဒရာကိုဖြတ်နေပေါ့နော်အဲ့လိုဆိုလို့ရှိရင်ဒီအန်တွေဟာမခံမနိုင်လောက်အောင်ကြီးတယ်ပေါ့ဟုတ်တယ်မဟုတ်လားအဲ့ဒါဆိုတော့ကြီးကဥမာပေးတာနော်ပင်လေသမုဒ္ဒရာခီးကိုသင်္ဘောစီးသွားတယ်လို့ပါကိုစီးနေတဲ့သင်္ဘောကောင်းဖို့အလွန်ရေးကြီးတယ်ပေါ့သင်္ဘောမပြည့်စည်ဖို့အရေးကြီးတယ်ထိမ့်သိမ်းရမယ်ရှောင်းရှောင်းသင်္ဘောပြည့်စည်ပြီဆိုတာနဲ့ဒုက္ခကောင်းကောင်းရောက်ရမယ်ပေါ့အဲ့ဒါလိုပဲတဲ့ဘောတန်တရားဆိုတာပင်လေသမုဒ္ဒရာကြီးလို့ပေါ့ဟုတ်လားအလွန်ကြည်ပြောတယ်ပေါ့အန္တရာယ်လည်းအလွန်များတယ်အဲ့ဒါဘုံဘုံတို့တွေကဘဝတည်းဟူသောသမုဒ္ဒရာကိုဖျက်တဲ့နေရာမှာကိုစီးထားတဲ့သင်္ဘောနဲ့တူတဲ့ဖောင်နဲ့တူတဲ့တီလကိုနော်မပြည့်စည်အောင်မပေါက်အောင်မကျိုးအောင်ဆောင်လျှောက်တဲ့ထိမ့်သိမ့်တဲ့တဲ့ဟုတ်လားသင်္ဘောပေါက်သွားပြီသင်္ဘောပြက်သွားပြီဆိုလို့ရှိရင်သမုဒ္ဒရာလည်းကောင်းမှာကောင်းကောင်းဒုက္ခရောက်မှာပေါ့နော်အဲ့လိုပဲသီလပြက်ပြီဟေ့ဆိုလို့ရှိရင်လည်းပဲတန်တရားတွေတော့သမုဒ္ဒရာထဲမှာဒီတရားဟာကောင်းကောင်းဒုက္ခရောက်နိုင်နေလို့ပြောတာအဲ့တော့ဆန့်ကျင်ဘက်အနေနဲ့သီလနဲ့ပြည့်စုံမယ်ဆိုလို့ရှိရင်တော့သမုဒ္ဒရာထဲမှာဘုန်းဘုန်းတို့တွေကတော့လှေကောင်းသင်္ဘောကောင်းကြီးကိုရှိသွားတဲ့သဘောမျိုးဖြစ်သွားတာပေါ့ဟုတ်လားဒါကြောင့်ဆရာကြီးကအလွန်မှနော်ဥပမာပေးတာကောင်းပါလေအရိယာသူတော်ကောင်းကြီးတွေအပေလေးပါးကိုမရောက်ကြဘူးဆိုတာအဲ့ဒီသီလအာမခံချက်ရှိသွားလို့မရောက်ကြတာဟာတဲ့ကိုကတကယ်လို့သာသီလပြည့်စုံမယ်ဆိုလို့ရှိရင်အရိယာမဖြစ်သေးတော့လည်းပဲအရိယာများကဲ့သို့သူပေးတဲ့ဥမာအလွန်ကောင်းတယ်နော်အရိယာသူတော်စင်ကြီးမဖြစ်သေးတော့လည်းပဲသီလသာပြည့်စုံမယ်ဆိုရင်အရိယာသူတော်ကောင်းကြီးတို့သူတော်ကောင်းကြီးတွေလို့မကောင်းတဲ့ဘဝတွေကိုရောက်เสียအကြောင်းမရှိဘူးလို့ပြောတာသီလကိုခံခိုင်မာမာအားကိုးကြပုံပေါ့ဟုတ်လားဒါကြောင့်ဘုံဘုံတို့တတဝတိုင်းတတဝတိုင်းဟာတော့ဒီကနေ့မှကြောက်ကြတယ်ဆိုတာအကျဉ်းများအဖြစ်အကြောင်းနှစ်မျိုးရှိမယ်လို့ဘုံဘုံထင်ပါတယ်။နောက်ပြေစုံပံဘဝအခြေအနေကိုမစွန့်လွတ်ခြင်းလို့မစွန့်လွတ်နိုင်လို့တွေ့တာလုံးလို့မမောလုံးလို့နော်ဆင်းရဲတာရှိတယ်။ဟောနောက်တစ်ချက်ပါရှိနိုင်သေးတယ်။အနာဂတ်ကိုရင်မဆိုင်ရဲလို့မသေးကြလို့မရေရာလို့ကြောက်လို့ဟုတ်လားသိခြင်းတရားကိုကြောက်တာလည်းမရှိနိုင်ဘူးလားရှင်တော့နှစ်မျိုးเนาะအခုပြစ္ဆုတ်ပံလေးကိုမစွန့်နိုင်ဘူးဒီဘွားလေးကိုဒါတစ်ချက်เนาะတချို့ဒီဘွားကိုကိုင်းနေခဲ့တာလဲကြာပြီတိတ်လဲအဆင်မပြေဘူးဆိုလဲစွန့်ကျင်နေစိတ်ရှိချင်ရှိမှာဘာတချို့ကိုကိုတတ်သေးတာတောင်ရှိသေးတာပဲလေဟုတ်လားအဲ့လိုဆိုလို့ရှိရင်လည်းပဲအနာဂတ်မှာမသေးကြဘူးဆိုရင်ရော तू သေးရဲမလားအနာဂတ်ကဓာတ်ရဲဆိုးတဲ့အနေထားမျိုးမျိုးစီးကြိုနေမယ်ဆိုရင်ဒါကြီးကမှအခုအနေထားလေးမှာတော်သေးတယ်ဆိုတော့ကြောက်အောင်မှာပဲလေဟုတ်တယ်မဟုတ်လားအဲ့လိုဆိုလို့ရှိရင်ဒီအနာဂတ်ကိုတေချာတဲ့အနေအထားမျိုးဘုံဘုံတို့ရကျင်တယ်ဆိုလို့ရှိရင်ကိုချင်းသီလနဲ့ပြည့်စုံအောင်နေရမယ်ပေါ့ဒါကြောင့်မြတ်စွာဘုရားနော်ကိုချင်းသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာနော်အတ္တံဘုံလောကအလံကရောတိ
တော့ဒီကနေ့မှမတွေ့မဝေးကြည်ကြည်လင်လင်ချမ်းချမ်းသာသာတော့အနာဂတ်ကိုမကြောက်ဘဲနဲ့မညွန့်ဘဲနဲ့ရဲရဲဝံ့ဝံ့သေးပြီးတော့နော်ကောင်းရမွန်ရမြင့်မြတ်တဲ့ဘဝတွေကိုတီလာပို့နိုင်စွမ်းရှိတယ်လို့အဲ့လိုဟောတာဟုတ်လား။ဒါကြောင့်ဒါပါလဲလို့မေးရင်တီလာရဲ့ဘဝတန်တရာမှာချမ်းသာခြင်းမှုပေါ့ဟုတ်လား။ပြောခဲ့တာတွေသေချာမှတ်နော်။တီလာဆိုတာဘာလဲဒါပြောခဲ့ပြီနော်။တိလာကိုဘာကြောင့်မျက်စွာဖះအလွန်တန်ဖိုးကြီးတဲ့ဥစ္စာပစ္စည်းလို့ဟောရတာ။တိလာကဘလို့ချမ်းသာစေတာလဲ။အဲ့ဒီအပိုင်းကိုအခုပြောနေတာဟုတ်လား။ပစ္စုပန်ချမ်းသာစေတယ်။အခုတန်တရားချမ်းသာစေတယ်။ဒီရောက်သွားပြီနော်။အဲ့တော့ဘုန်းဘုန်းတို့နောက်ထပ်ဆက်ပြီးတော့ပြောရမယ့်ချမ်းသာဘာလဲ။နိဗ္ဗာန်ချမ်းသာပေါ့။တန်တရားလွတ်မြောက်မှုချမ်းသာ။အဲ့ဒါကဒီသာသနာတွင်းမှာနော်လူလာဖြစ်ကြတဲ့ပုဂ္ဂိုလ်တွေအနေနဲ့အဲ့ဒီ ठी မျော်မှန်းတဲ့နယ်ပေါ့။အာခုဘဝလေးချမ်းသာရုံလေးနောက်ဘဝအဆင်ပြေရုံလေးလောက်တင်ဘုန်းဘုန်းတို့ရဲ့နော်ရည်ရွယ်ချက်တွေရည်မှန်းချက်တွေကိုဟိုရက်တံမထားရဘူးပေါ့ဟုတ်လားပဲထိသွားရမှာတော့ဘဝဆင်းရဲမြတ်ဖြစ်တယ်ဆင်းရဲတဲ့ဘဝကသာဝရလွတ်မြောက်သွားဖို့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ဖို့နော်ဒီဘဝတွင်နော်လောဘဒေါသမောဟကိလေသာခတ်သိမ်းငြိမ်းဖို့နော်အဲ့ဒီအဆင့်မရအောင်တောင်ဒီဘဝတွင်တက္ကာဒိဋ္ဌိနဲ့ဝိရှိကိစ္စငြိမ်းပြီးတော့နော်နိဗ္ဗာန်ချမ်းသာကိုသိနိုင်မြင်နိုင်တဲ့နော်ပထမတတ္တပတိမေညာဖူညာရဖို့ဆိုတာမျိုးဘုံဘုံတို့ဘာလို့ဖို့လို့တော့ရှိမှန်းချက်ထားတဲ့နယ်ပေါ့နော်အဲ့လိုထားတယ်ဆိုလို့ရှိရင်လေဒီသီလကိုထားတဲ့အဲ့ဒီမြင့်မြတ်တဲ့ရှိမှန်းချက်ကိုပြည့်ဝစေလိမ့်မယ်ပေါ့ဟုတ်လားအဲ့ဒီအချက်ကိုလည်းပဲဘုံဘုံကနည်းနည်းလေးဦးစားပေးပြီးတော့ပြောခြင်းတယ်နောက်သီလကိုနည်းနည်းရရထင်မှဆိုလို့ဟုတ်လားနောက်သီလကဒီလွတ်မြောက်မှုချမ်းသာနိဗ္ဗာန်ချမ်းသာကိုရရှိဖို့အတွက်သူကမဘယ်လိုအနေထားနေပြီးတော့အကျိုးကျေးဇူးပြုနေတယ်လေအဲ့ဒါဘုံဘုံတို့သစ္စာ၄ပါးကိုကြည့်လိုက်သစ္စာ၄ပါးမှာဘဝဆင်းရဲတယ်နံပါတ်1အမှန်နော်လိုချင်မှုဒီဒုက္ခရဲ့အကြောင်းတရားနံပါတ်1အမှန်။နောက်လိုချင်မှုချုပ်ခြင်းဒီဒုက္ခချုပ်ခြင်းနိဗ္ဗာန်နံပါတ်3အမှန်။အဲ့ဒီလိုချင်မှုချုပ်ပြီးတော့ဒုက္ခချုပ်တဲ့နိဗ္ဗာန်ကိုရောက်ချင်တယ်ဆိုရင်မဂ်ဂင်10ပါးကိုပွားများမယ်။မဂ်ဂင်10ပါးကိုပွားများရင်တေချာပေါက်နိဗ္ဗာန်ကိုမျက်မှောက်ပြုရလိမ့်မယ်။ဒါအမှန်တရားတစ်ခုပေါ့။၄ခုမြောက်အမှန်တရားနော်။ဟုတ်လား။အဲ့တော့အဲ့ဒီမဂ်ဂင်10ပါးနော်နိဗ္ဗာန်ကိုပို့မှာမဂ်ဂင်10ပါးကပို့မှာ။ဒါကြောင့်မဂ်ဂင်10ပါးကိုလမ်းလို့ဟောတာရှိတယ်။အဲ့ဒီထက်နောက်ထပ်ပို့ပြီးတော့စဉ်းစားရတဲ့အကောင်းနဲ့ဥပမာတစ်ခုရှိတယ်မဂ်ဂင်10ပါးကိုယင်လို့အဲ့လိုဥပမာပေးတာလည်းရှိမဂ်ဂင်10ပါးကိုယင်လို့ဥပမာပေးတယ်လမ်းဆိုရင်တော့ကိုရှောက်ရမှာပေါ့နော်ယင်ဆိုရင်တော့ကိုတက်စီရမှာပေါ့ဒီယင်ကဘယ်ကိုရောက်စီတဲ့ယင်လဲဆိုတော့နိဗ္ဗာန်ချမ်းသာတည်းကိုပဲဆိုက်ဆိုက်မြက်မြက်ရောက်သွားမယ်ယင်ပေါ့ဟုတ်လားမဂ်ဂင်ယင်ကြီးဆိုတာအဲ့ဒါကိုပြောတာဟုတ်လားအဲ့ဒီမဂ်ဂင်ယင်ကိုနော်အင်္ဂါဘယ်နှပါးနဲ့တိဆောက်ထားအောင်ဆိုရှစ်ပါးနဲ့တိဆောက်ထားတယ်။သမာဓိဋ္ဌိသမာသင်္ကပ္ပအမှန်ကန်သောအမြင်မှန်ကန်သောအကျဉ်းရှိဟုတ်ပြီနော်။သမာဝါစာသမာကမ္မန္တသမာအာជីវະနော်မှန်သောတကမှန်သောအပြုမှုမှန်သောအသက်မွေးမှုဟုတ်လား။သမာဝါယမသမာသတိသမာသမာဓိမှန်ကန်တဲ့အာထုံမှုမှန်ကန်တဲ့သတိအောင့်မေ့မှုသမှန်ကန်တဲ့တည်ငြိမ်မှုဆိုပြီးတော့အင်္ဂါရကြီး၈ခုနဲ့ပေါင်းဆက်ထားတာပေါ့နော်။အဲ့ဒီအင်္ဂါရကြီး၈ခုမှာဘုန်းဘုန်းတို့ကြည့်ကြည့်လိုက်ရင်နော်တိလအင်္ဂါရက်ဘယ်နှချက်အနေနဲ့ပါနေတော့၃ချက်အနေနဲ့ပါနေတယ်ဟုတ်လားတမဝါစာတမကမ္မန္တတမအာជីវဟုတ်လားပညာမဂ်ခင်2ပါးသီလမဂ်ခင်3ပါးတမာရီမဂ်ခင်3ပါးဟုတ်လားအဲ့ဒီမဂ်ခင်10ပါးဟာတပြိုင်တည်းထဲပေါင်းစည်းမိသွားတဲ့အနေအထားမျိုးမှာအာသူနိဗ္ဗာန်ချမ်းသာကိုမြင်နိုင်မယ်ဟုတ်လားဘုန်းဘုန်းတို့အခုတရားအားထုတ်နေတဲ့အချိန်မှာကျတော့ तू ကသီလမဂ်ခင်ဟမ်တမာရီမဂ်ခင်3ပါးနဲ့ပညာမဂ်ခင်2ပါးနဲ့ तू ကအလုတ်လုတ်တာဟုတ်လားဒီဝိရဒီစိတ်တွေတီလာတွေဆိုတာတွေကသူကတော့တပြိုင်တည်းထဲရှင်ဖို့ဆိုတာနောက်ဆုံးမဲ့ညံဖူညံအဆင့်မျိုးကိုရောက်မှဟုတ်လားဒါကနည်းနည်းလေးရှင်းပြတာခက်ခဲတဲ့သဘောရှိပါတယ်အဲ့တော့သေးသေးချာချာလေးစိတ်ထဲမှာနားလည်ထားစေချင်တာကနိဗ္ဗာန်ချမ်းသာတည်းကိုဆိုက်ရောက်သွားမဲ့နော်လမ်းနဲ့တူတဲ့ယင်နဲ့တူတဲ့ဒီမဲ့ရင်ရှင်းပါဟာနော်တီလာနဲ့ဖွဲ့စည်းတည်ဆောက်ထားတာဟုတ်လားတီလာရဲ့တမာရီရဲ့ပညာရဲ့ပေါ့နော်အဲ့တော့တမာရီနဲ့ပညာကိုပဲလူတွေကမြင်မိကြတာများတယ်အခြေခံသီလကိုတော့အဲ့လောက်ထိဒီထဲမှာတောင်သူအစိတ်ပိုင်းသုံးခုအနေနဲ့ပါနေတယ်ဆိုတာကိုတွေးမိဖို့ဒါလေးကိုပြောပြတာဟုတ်လားအဲ့တော့သူကဘာလဲလို့မေးလို့ရှိရင်ဒီသီလကတမာရီပညာရဲ့အကြောင်းတရားပဲဟုတ်လားဒါပေမဲ့ကိုကအသုံးချဖို့တော့ဘုံဘုံကလိုမယ်လို့ထင်တယ်နော်သီလကိုတမာရီပညာရဲ့အကြောင်းတရားဖြစ်အောင်ဘုံဘုံတို့တွေကသီလနှုတ်တတိလုတ်ပေးဖို့လိုမယ်လို့ထင်တယ်ဟုတ်လားဓာတ်ရိုက်သွားဖို့လေကိုရဲ့ဆင်ကျေတဲ့သီလကိုကပြန်ပြီးတော့ဆင်ကျင်တဲ့အခါမျိုးမှာတရားကသူကတမာဝါယမလည်းဖြစ်တယ်တမာတတိလည်းဖြစ်တယ်နော်တမာတမာတိလည်းဖြစ်တယ်ဒီကိုရဲ့ဖြူရှင်တဲ့သီလပေါ်မှာကိုပဲစဉ်းစားနေတဲ့အခါမှာ
ကျိုးသားအားထုတ်မှုရဲ့အောင်မြင်မှုရဲ့ဒီငြိမ်မှုရဲ့ဒီသုံးခုကတဏ္ဍာဖြစ်သွားတယ်ပေါ့နော်ဟုတ်လားအဲ့ဒီဒီငြိမ်မှုရှိလာတဲ့အခါမှာဒီယုံနယ်တို့ရဲ့နေစာဒုက္ခအနတ္တကိုမြင်မှုဒီယုံနယ်နဲ့ပတ်သက်ပြီးတော့နေစာဒုက္ခအနတ္တတွေးကြံနိုင်မှုတော့ဒါတွေဖြစ်လာတယ်ဆိုလို့ရှိရင်သူကဘာဖြစ်လာတော့တမာတိပညာဖြစ်လာတယ်ဟုတ်လားဒါမြတ်စွာဘုရားနော်တိလဘောမှာရက်တည်ပြီးတော့
daya zati da zata no tattawa ri ya apin mak ka le be no ayu ni ne shouk ni de mo no lobha dosa moha phit sia ayu ni ne shouk no atwin ya le be lobha dosa moha kilita daya ri ne shouk ni de tattawa ri ye anitha na phat sa lo shouk ni de mo no atwin yo apin yo ba phit ni de shouk ni de de aei lo shouk ni de naw song blo ma ma shin nai me no ape le ba yauk twa ja da ri myai shi da mo haw la အဲ့ဒါနဲ့သားမေးတာအဲ့ဒီလိုအပြင်အတွင်းရောရှုပ်နေရတဲ့ဒီအရှုပ်ကိုဘယ်လိုရှင်းမလို့အဲ့လိုမေးတဲ့အချိန်မှာမြတ်စွာဘုရားနော်တီလေပဋိဌာယနရောတပညောစိတ္တပညင်စဘာဝရေအဲဒီပါဠိလေးတွေရထားတော်တော်ကောင်းမယ်ဟုတ်လားနော်တီလေပဋိဌာယနရောတပညောနော်အခြေခံဉာဏ်ရှိတဲ့လူဟာတဲ့ဒီအရှုပ်တွေကိုရှင်းကျင်တယ်ဆိုလို့ရှိရင်တီလာပေါ်မှာယက်တည်ပြီးတော့စိတ္တပညင်စဘာဝရေငါတမားတဲ့ပညာကိုများလာအောင်လုပ်တဲ့ဒါနှစ်ချုပ်ပဲဟုတ်လားဘာပေါ်မှာယက်တည်ရမှာတော့တီလာပေါ်မှာယက်တည်ရမေးတဲ့ဟုတ်လားကိုယ့်ရဲ့ဖြူရှင်တဲ့တီလာရှိမှနော်နောင်တာကင်းမဲ့သဘောပေါ့နော်ရှိကိုဖြောက်ဖြောက်မတ်မတ်သွားတာအဆင်ပြေမဲ့သဘောပေါ့ဒါတော့ဘုံဘုံနားလည်လွယ်သလိုပြောပြတာပါဟုတ်လားတကယ်လို့တီလာကမဖြူရှင်ဘူးမပြည့်စုံဘူးဆိုလို့ရှိရင်တော့လေကြီးလေကြီးလုံနေရသလိုမျိုးပေါ့ဟုတ်လားကိုယ့်ရဲ့စိတ်ကယာနှုံးမြည်ကြီးနော်ကြည်လင်မတန်ရှင်းဖို့နော်အခက်ခဲရှိတယ်ပေါ့နော်သွားဖို့လာဖို့တိတ်ပြီးတော့မလွယ်သလိုမျိုးဖြစ်တယ်အဲကြောင့်ဟိုတီလာပျက်စီးလို့ရှိရင်စိတ်တွေဟာလေခတ်တဲ့တခွန်လို့တဖြတ်ဖြတ်လှုပ်တယ်လို့ဟောတဲ့ဒေသနာတွေလည်းရှိဘူးလားရှိတယ်ဟုတ်လားဒါကြောင့်တီလာရဲ့ဒီနိဗ္ဗာန်ကိုပို့နိုင်တဲ့အနေအထားတရက်ကိုတဘာဝကြကြနော်အခြေခံကြကြပိုင်ပိုင်နိုင်တယ်အဲ့လိုသိရမယ်မဂ်ဂင်၈ပါးထဲမှာတီလာသည်အစိပိုင်း၃ခုအနေနဲ့ပါဝင်နေတယ်ဟုတ်လားနောက်ဆုံးပညာနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတယ်ပေါ့နော်အဲ့ဒီပညာဟာသီလဘုံမှာမှတမာရီဘုံမှာအခြေခံရတယ်အဲ့ဒီတမာရီကသီလဘုံမှာအခြေခံထားရတယ်ဒါကြောင့်လို့မြတ်စွာဘုရားကအဲတစ်ပင်နေဟာဒီမြေကြီးဘုံမှာပဲမှီပြီးတော့ပေါက်ရောက်ကြရတယ်မြေကြီးကိုပဲမှီပြီးတော့ကြီးပါကြရတယ်အဲ့ဒီဥမာတိုင်းပဲတဲ့သူတော်တရားမှန်တဲ့မြတ်ဟာသီလဘုံမှာပဲမှီပြီးတော့ပေါက်ရောက်ကြရတယ်သီလဘုံမှာပဲမှီပြီးတော့ကြီးပါကြရတယ်လို့အဲ့လိုတောင်ဟောတာတော့တိလရဲ့အရေးပါပုံနော်နိဗ္ဗာန်ချမ်းသာကိုရှာဖွေတဲ့နေမှာတိလရဲ့အရေးပါပုံကိုအဲ့လိုအခြေခံကြကြဖုံးဖုံးတို့မြင်မှုမလို့ဘူးလားနော်တိလမြေကြီးပေါ်မှာနော်ဘာရှိဖို့လို့တော့သူတော်ကောင်းအပင်တွေပေါက်ရောက်ကြီးပွားနေဖို့လိုအပ်တယ်ပေါ့ဟုတ်လားအဆင်ပြေရလားလိုက်ကအေးအဲ့တော့ဖုံးဖုံးတို့ဒီမှာဒါနောက်ဆုံးချမ်းသာဒုက္ခကိုဘယ်လိုဖြစ်စေသလဲဆိုတဲ့အပိုင်းကိုလေးနဲ့ထားပြီးတော့ပြောနေတာပေါ့ဟုတ်လားအဲ့ဒီလိုနိဗ္ဗာန်ချမ်းသာကိုတိလာကရရှိနိုင်တယ်နော်အကြောင်းအကျိုးတွေဆက်ဆက်ပြီးတော့ရရှိနိုင်တယ်ဆိုတော့နော်စကားနဲ့ပတ်သက်ပြီးတော့ပြောစရာအလွန်ကောင်းတဲ့ဒေသနာတစ်ပုဒ်ကတော့ဘုန်းဘုန်းတို့အင်္ဂုတ္တပါဠိတော်ဒတကနိပတ်ထဲမှာနော်စေတနာကရဏိယသုတ်တံဆိုတာရှိတယ်အဲ့ဒီမှာမြတ်စွာဘုရားဟောပုံလေးကိုဘုန်းဘုန်းအချင်းချုပ်ပြီးတော့ပြောရင်တယ်တိလာရဲ့တန်ဖိုးကိုမြင်ပြီးတော့တိလာနဲ့ပြည့်စုံတဲ့လူတစ်ယောက်ဖြစ်ဖို့ပေါ့နော်ရည်ရွယ်ချက်ကတော့ဟုတ်လားအင်းတိလာနဲ့ပြည့်စုံတဲ့လူတစ်ယောက်ဟာတဲ့အဝိပတိတာရငါစနေလုံးငါစိတ်နှလုံးလေးတွေတာတာယာယာရှိပါစေလို့တောင့်တစရာမလိုဘူးတဲ့နော်စိတ်နှလုံးမသားမယာဖြစ်တဲ့သဘောတွေကအလိုလိုပျောက်သွားမယ်တဲ့နော်ကိုချင်းသီလသာဖြူစင်အောင်ထိန်းသိစိတ်နှလုံးမသားမယာဖြစ်တာတွေဘာလဲတော့ပျောက်သွားမယ်ပျောက်ပါစေလို့ဆုတောင်းစရာမလိုပါဘူးတဲ့ဟုတ်လားဆက်ပြီးတော့ပြောတယ်အဲ့ဒီစိတ်နှလုံးမသားမယာဖြစ်တာတွေပျောက်တယ်စိတ်နှလုံးတာတာယာယာလေးဖြစ်နေပြီဆိုလို့ရှိရင်ပါမောက်စတဲ့ဝမ်းမြောက်ပါစေလို့တောင့်တစရာမလိုဘူးတဲ့ဝမ်းမြောက်မှုအလိုလိုဖြစ်မေးတဲ့ဝမ်းသာလာတယ်ပေါ့နော်အဲ့လိုဝမ်းမြောက်မှုဖြစ်လာပြီဆိုလို့ရှင်ပီတိငါစိတ်ထဲမှာနှစ်သက်မှုတွေဖြစ်ပါသေးလို့တောင့်တစရာမလိုဘူးတဲ့ပီတိနှစ်သက်မှုဟာအလိုလိုဖြစ်လာတယ်အဲ့လိုပီတိဖြစ်လာပြီဆိုလို့ရှင်ငါရဲ့ဒီစိတ်ရောကိုယ်ရောနော်ပတ္တိငြိမ်းအေးပါစေလို့တောင့်တစရာမလိုဘူးတဲ့ပတ္တိငြိမ်းအေးမှုတရားအလိုလိုဖြစ်လာတယ်တဲ့ဟုတ်လားအဲ့ဒီလိုစိတ်တွေငြိမ်းအေးလာပြီဆိုရင်ငါစိတ်ကလေးချမ်းချမ်းသာသာရှိနေပါစေလို့ဒုက္ခကိုတောင့်တစရာမလိုစိတ်နှလုံးချမ်းသာမှုဟာဖြစ်လာတယ်စိတ်ချမ်းသာလာပြီဆိုလို့ရှိရင်ငါစိတ်ဟာတည်ငြိမ်ပါစေနော်တမာရီရဲ့ဒီတည်ငြိမ်ပါစေလို့ तू တောင့်တစရာမလိုဘူးတဲ့စိတ်ကချမ်းသာတဲ့စိတ်ကမ
ငြိမ့်နိုင်ငြိမ့်နေဆိုတာဒါတဘာဝပဲပေါ့နော်အဲ့လိုစိတ်တည်ငြိမ့်လာပြီဆိုလို့ရှိရင်သူကစိတ်ကအစွန်းထက်လာတယ်ဘလို့အစွန်းထက်လာဆိုတည်တဲ့တည်တိုင်းမြင်တဲ့မြင်လိုက်တဲ့တရားတွေကိုတဘာဝကြကြမှန်မှန်ကန်ကန်မြင်လာတယ်အဲ့ဒါကိုမြတ်စွာဘုရားဘလို့ဟောတော့တည်ငြိမ့်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်အတွက်ငါဟာဟိုဒီတဘာဝတရားတွေနဲ့ပတ်သက်ပြီးဒီယုတ်တည်နံနေနဲ့ပတ်သက်ပြီးဒီခန္ဓာနဲ့ပတ်သက်ပြီးတော့နော်ယထာဘူတံသာနာတိနော်မှန်မှန်ကန်ကန်သိပါစေမြင်ပါစေလို့တောင့်တစရာမလိုဘူးတဲ့ဒါဟာအနိစ္စပဲဒါဟာဒုက္ခပဲဒါဟာအနတ္တပဲလို့နော်ယထာဘူတံဟုတ်သည့်အတိုင်းမှန်သည့်အတိုင်းသူမြင်ကိုမြင်လိုက်မယ်သိကိုသိလိုက်မယ်တဲ့အော်စိတ်တည်တည်ငြိမ်သွားပြီဆိုရင်မှန်မှန်ကန်ကန်မြင်လာတယ်ပေါ့နော်အဲ့လိုမှန်မှန်ကန်ကန်မြင်လာပြီဆိုလို့ရှိရင်နော်နိဗ္ဗိဒါယနော်ငါစိတ်ကဒီညီးငွေ့တဲ့ဉာဏ်တွေရပါစီလို့တောင့်တစရာမလိုဘူးနော်ဘဝရဲ့အပေါ်မှာအော်မကောင်းတဲ့သဘာဝတွေရဲ့ဖြစ်စဉ်ကြီးပဲလို့နော်အမှန်ကန်မြင်တဲ့အတွက်ကြောင့်ညီးငွေ့တဲ့ဉာဏ်ကိုရမယ်တဲ့အဲ့လိုညီးငွေ့တဲ့ဉာဏ်ရပြီဆိုလို့ရှိရင်နော်ဝိရတ္တစိတ်တော်နော်စိတ်ကတက်မဲ့မှုကင်းတယ်ပေါ့တက်မဲ့မှုကင်းပါစေလို့ဆုတောင်းစရာမလိုဘူးနော်ဝိရဇနော်တက်မဲ့မှုကင်းတဲ့သဘောဒါမဲ့ညာကိုရည်ရွယ်လာလို့ဆိုတယ်ဟုတ်လားအဲ့ဒီလိုတက်မဲ့မှုကင်းပြီဟေးဆိုလို့ရှိရင်ဝိမုတ်တိညာနာတတနာနော်လွတ်မြောက်ခြင်းကိုတိတဲ့ညာပေါ့ဟုတ်လားနော်လွတ်မြောက်မှုကိုတိတဲ့ညာအဲ့ဒါရပါစေလို့တောင်းတစရာမလိုဘူးနောက်ဆုံးလွတ်မြောက်သွားတဲ့အရှင်နော်ဘုံညာဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတဲ့အရှင်ကိုရည်ညွှန်းတာပေါ့ဟုတ်လားအဲ့ဒါသီလကနေဆက်ပြီးတော့နော်အကြောင်းအကျိုးဆက်ပြီးတော့သွားတဲ့လမ်းစဉ်ကလေးနော်တီလာကိုအခြေခံထားတာနော်ဟုတ်လားတီလာရှိရင်နှလုံးမသားမရမှုစိတ်နှလုံးမသားမရမှုကင်းပျောက်တယ်အဲ့ဒါဆိုလို့ရှိရင်ဝမ်းမြောက်မယ်ဝမ်းမြောက်ပြီးရင်ပီတိနှစ်သက်မယ်နှစ်သက်ပြီးရင်ငြိမ်အေးမယ်ငြိမ်အေးရင်ချမ်းသာမယ်ချမ်းသာရင်တည်ငြိမ်မယ်တည်ငြိမ်ရင်အမှန်မြင်အမှန်မြင်ညီးငွေ့မယ်ညီးငွေ့ရင်ဆွတ်မဲ့မှုကင်းမယ်ဆွတ်မဲ့မှုကင်းရင်လွတ်မြောက်မယ်အဲ့လိုမျိုးတော့ဆယ်မျိုးမှတ်ထားနော်ဒါတီလာရဲ့နော်နိဗ္ဗာန်ချမ်းသာကိုရအောင်နော်ဘလို့အကြောင်းအကျိုးတွေဆက်ဆက်ပြီးတော့နော်နိဗ္ဗာန်လမ်းကြောင်းပေါ်တိလဟာပါဝင်နေတယ်လဲဆိုတာလေးကိုစဉ်းစားဖို့ပြောပြတာဟုတ်လားအဲ့တော့ဘုန်းဘုန်းတို့တိလဆိုတာပါလေနော်ပြောရတော့နော်ဒီနေ့ကတော့နည်းနည်းလေးစဉ်းစားစရာလေးတွေဖြစ်နေဟုတ်လားအင်းတိလကဘလို့ချမ်းသာစေတာလဲအဲ့ဒါဘယ်လိုမျိုးပြောတော့သုံးမျိုးပြောတော့နော်ပြစ္ဆုတ်ပန်ချမ်းသာစေတယ်တန်တရာလည်းချမ်းသာစေတယ်နိဗ္ဗာန်ချမ်းသာကိုလည်းရရှိစေမယ်ပေါ့ဟုတ်လားအဲ့ဒါလို့ဆိုလို့ရှိရင်ဒီလောက်တန်ဖိုးရှိတဲ့တိလနဲ့ပြည့်စုံအောင်ဘုန်းဘုန်းတို့လိုနေမလို့အဲ့ဒါတော့ဘုန်းတော်မကြမကြဟောနေတယ်အိဋ္ဌဓမ္မသုတ်တန်ထဲမှာအဖြေပါတယ်လေနော်သီလပျက်စီးခြင်းရဲ့အကြောင်းသီလပြည့်စုံခြင်းရဲ့အကြောင်းဆိုမြတ်စွာဘုရားဟောတာတယ်မှာသီလပြည့်စုံခြင်းရဲ့အကြောင်းကိုဘလို့ဟောတာတော့နော်ကလျာဏမိတ်တာသီလနာအာဟာရောဟုတ်လားကလျာဏမိတ်တာမိကောင်းဆွေကောင်းရှိခြင်းဒီသီလပြည့်စုံခြင်းရဲ့အကြောင်းတရားပဲတဲ့ဟုတ်လားကိုပေါင်းတင်ဆက်ဆံတဲ့လူကိုအနီးဝန်းကျင်ကလူတွေဟာနော်ကိုချင်းတီလာနဲ့ပြည်စုံနဲ့နော်အမျော်အမြင်ရှိတဲ့အသိဉာဏ်ရှိတဲ့ပုံကိုယ်တွေဖြစ်ဖို့လိုတယ်ပေါ့ဟုတ်လားအင်းဒါကတော့ပဝန်းကျင်အနေထားရဲ့ပုံမှာဘုံဘုံတို့အမှန်ကန်မြင်နိုင်မှုပြောပြတော့နော်နောက်တစ်ဆင့်ဒီတီလာကိုစိတ်ချရတဲ့အနေထားကိုရောက်ချင်တယ်ဆိုလို့ရှိရင်တော့ဒါတတိပဋ္ဌာန်တရားကိုပွားများပြီးတော့နော်မဉ္ဇဉ်ဘုံဉ္ဇဉ်နော်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်အောင်လုပ်လို့ရှိရင်တော့ဒါတီလာလုံးဝပြည်စုံတဲ့အနေထားကိုရောက်သွားမယ်ပေါ့ဆိုကြပါစို့နော်သောတာပန်ဖြစ်သွားပြီဆိုရင်မင်းဒီအသက်ကိုဒီတရားကိုအသက်မတတ်ရင်မင်းကိုအသက်မယ်ဆိုရင်တော့သူ့အသက်ကိုပဲအသေးခံမယ်သူများအသက်ကိုတော့သူမတတ်တော့ဘူးပေါ့ငါးပါးတီလာကိုအသက်ဒီဟုသောအချောင်းချောင်းတောင်မှသူဟာမဖြည့်ဆည်းတော့ဘူးဘာဖြစ်လို့တော့သူ့ရဲ့အသိဉာဏ်မြင့်မားသွားတော့ဟုတ်လားတီလာကိုဖြည့်ဆည်းလောက်အောင်ဘဝမှာဘာမှအရေးမကြီးဘူးဆိုတာကိုသူသိသွားပြီဟုတ်လားအဲ့ဒီအနေအထားကိုရောက်ဖို့ဆိုလို့ရှိရင်တော့ဘုန်းဘုန်းတို့ဟာတတိပဋ္ဌာန်လမ်းစဉ်ကိုကျင့်သုံးရင်းနဲ့နော်ဆက်ပြီးတော့သွားကြရမယ်အနေအထားတစ်ခုပေါ့နော်ဒါတော့ရည်မှန်းချက်ကြီးကြီးနဲ့နော်သီလကိုလုံးဝဖြူရှင်တန်ရှင်းတဲ့အနေအထားတရက်ကိုရပြီးတော့တန်တရားမှာစိတ်ချရတဲ့အနေအထားကိုရကျင်တယ်ဆိုရင်တော့သတိပဋ္ဌာန်လမ်းစဉ်ကိုနော်မမိတ်မတုံရှောက်ပြီးတော့နော်အရိယာစခန်းကိုတန်နှန်းနိုင်အောင်ကြိုးပမ်းဖို့ပဲရှိတာပေါ့ဟုတ်လားအဲ့တော့ဘုန်းတို့ဒါဒီကနေ့ည mm, minute 50ရှိတော့မယ်ဟုတ်လားအဲ့တော့ဒါသီလနဲ့ပတ်သက်ပြီးတော့ပြောပြတာနော်ဘဝမှာဘလို့လူမျိုးကိုတကယ်ချမ်းသာတဲ့လူလို့ပြောတော့တတ္ထာသီလဟိရိဥဒ္ဒဘသုဒ္ဒစာကပညာအလွန်မွန်မြတ်တဲ့စိတ်ရဲ့အည်သွေးကြီးခုနှစ်မျိုးကိုပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်သာမြတ်စွာဘုရားတကယ်ချမ်းသာတဲ့လူလို့အမှန်ကန်မြင်ပြထားတာဟုတ်လားဒါကြောင့်ကိုယ်လည်းတကယ်ချမ်းသာခြင်းနဲ့လူတစ်ယောက်ဖြစ်တယ်ဆိုလို့ရှိရင်ဒီဥစ္စာခုနှစ်မျိုးနဲ့ပြည့်စုံအောင်နော်ဘုံဘုံတို့ကြိုးပမ်းအားထုတ်ကြရမယ်ပေါ့နော်မနေ့ကတတ္ထာတရားအကြောင်းပြောခဲ့တယ်ဟုတ်လားတတ္ထာတရားဆိုတာဘာလဲတတ္ထာတရားရဲ့တတ္တဝါတွေရဲ့ပုံမှာချမ်းသာစေနိုင်တဲ့အနေအထားတရားတရားနဲ့ပြည့်စုံအောင်ဘယ်လိုလုပ်ရမလဲဆိုတဲ့အနေအထားအကျဉ်းမြတ်တော့မိကုံးကတော့၃ခုပါပဲဟုတ်လားဒီနေ့လဲပါတော့သီလနဲ့ပတ်သက်ပြီးတော့သီလဆိုတာဘာလဲသီလကဘယ်လိုချမ်းသာစေတာလဲနော်သီလနဲ့ပြည့်စုံအောင်ဘယ်လိုလုပ်မလဲဟုတ်လားသ
ဒီလနဲ့ပြည့်စုံလို့တဲ့ပိုင်းတော့ဒါအကျဉ်းမြင့်လေးပဲပြောပါတယ်အဓိကပါဘူးပြောသွားတာဘုံဘုံတို့နော်ဒီလဟာတတ္တဝါကိုဘလို့ချမ်းသာစေတယ်ဆိုတဲ့အဓိကအချက်ကလေးကိုပြောသွားတာဟုတ်လားအဲ့ဒါမှတ်တာနေဒီလရဲ့ပုံမှာဘုံဘုံတို့တရားတရားတွေတက်ပြီးတော့ဒီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တယောက်ဖြစ်အောင်ကြိုးပမ်းအထောက်ကြမှာပေါ့ဟုတ်လားဒါကြောင့်ကြိုးပမ်းအထောက်ပြီးတော့တကယ်ချမ်းသာတဲ့နော်လူသားတွေဖြစ်ကြပါစေလို့အင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလို့အထောက်အပ်သောဒါနသီလတမာရိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့အစွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မညံပုညံမျက်နှိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပေးရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း